ီမနက်ခရေကနေပြီးတော့မှစုဖို့စူးစမ်းတယ်။ဆန္ဒပြတဲ့ဘယ်အဖွဲ့နဲ့မဆိုအမတို့ပူးပေါင်းဖို့နေပြီးတော့ပတ်တယ်။ဟိုရှမ်းကန်မှာလည်းသွားတယ်၊နေစီဝိုင်းလည်းသွားတယ်၊တပေကောင်းလည်းသွားတယ်။ဘယ်မှာမှစုလို့မရဘူးပေါ့နော်။လမ်းတစ်လျှောက်လုံးမှာဒီရဲရဲညီချထားတယ်။အမတို့ပြန်ရအောင်မှစုလို့မရဘူး။စုလို့မရတော့ဒီအမတို့အရှိတ်ပဲထွက်တဲ့လမ်းမှာအမတို့ကလည်းစုလို့ဆောင်တယ်။ဒီလူတွေရောတယောက်ပြီးတယောက်ဒီခါကဘာသွားကြလဲအရှိမဆုမယ်ဆိုပြီးတော့အမတို့ဆောင်တဲ့လမ်းကြောင်းတစ်ချောင်းမှာပြည်သူတွေရောက်လာတယ်ဒီဆိုင်ကယ်တွေတော့ပါတယ်အမတို့လည်းလိုက်လာတယ်တမနဲ့လုံးဘယ်မှာမှဆုလို့မရအောင်ဖြုတ်ခွဲနေပါတယ်ဆန္ဒဆန္ဒမျိုးဆက်ကအမတို့ကိုယ်တိုင်ကိုဆရာလာရှေအောင်မှာထပ်ပြီးတော့မနေနိုင်တဲ့အတွက်အမတို့ဒီရဲကိုပါဝင်လာခြင်းဖြစ်ပါတယ်။